ပါ Hello မင်္ဂလာပါရှင်ဒီနေ့ကတော့ကျမတို့ပြီးခဲ့တဲ့နှစ်တွေကလေးကစိတ်ကူးခဲ့ကြတဲ့အရန်သွားကျင်နေတဲ့လွယ်မိုင်းတောင်တက်ရောက်မဲ့နေ့လေးကိုရောက်ခဲ့ပါပြီလွယ်မိုင်းတောင်ကရှမ်းပြည်တောင်ပိုင်းရဲ့ဒုတိယအမြင့်ဆုံးတောင်ဖြစ်ပြီးတော့ပေပေါင်း8000ကျော်မြင့်ပါတယ်အရင်ကကြိုက်ထီယိုတောင်ဝိုင်းဇက်ကပင်တောင်တွေတက်တုန်းကတော့ကိုစီဇန်နဲ့ကိုတက်တာဖြစ်ပါတယ်အခုလိုပေ8000ကျော်တဲ့တောင်ကိုတော့အခုမှတက်ဖို့မှဖြစ်ပါတယ်တောင်ပေါ်မှာလည်းညအိပ်ရမှာမို့လို့ကိုစီဇန်နဲ့ကိုသွားပဲတိုးနေချိုင်းလိုက်တာဖြစ်ပါတယ်တိုးကကျမတို့တဲတဲ့နေရာထိလာချိုပေးပါတယ်နေ့လယ်တနာရီခွဲလောက်မှာတော့တောင်ချေရွာဖြစ်တဲ့စံဖူးရွာလေးကိုရောက်ပါတယ်တောင်ချေရွာလေးမှာနေ့လယ်စာခဏနာပြီးတောင်ပေါ်တက်ဖို့စတင်ပြင်ဆင်ကြပါတယ်တောင်ပေါ်မှာညှိဖို့အတွက်လိုအပ်မယ့်ဝတ်စားအသုံးဆောင်ပုပ်ပပါလောက်ကိုပဲတကူစားတည်ရပါတယ်ညစာစားဖို့နဲ့အိပ်ဖို့အတွက်ကတော့တူးကနေပဲအကုန်စီစဉ်ပေးပါတယ်။နေ့လယ်2နာရီခွဲလောက်မှာတော့တောင်တက်ဖို့အတွက်စံဖူးရွာလေးတွေကနေစတင်ထွက်ခွာပါတယ်။စတက်တဲ့နေရာမှာပဲတောင်တက်မဲ့သူတွေအတွက်စီကံချက်လေးတွေရေးပေးထားပါတယ်။အဓိကကတော့လွယ်မိုင်းတောင်ပေါ်မှာတောင်စလက်ပင်တွေအများကြီးရှိရမို့တောင်စလက်ပန်းတွေကိုမခူးဖို့နဲ့အမိုက်တွေကိုစီကံမဲ့မစွန့်ပစ်ဖို့ဖြစ်ပါတယ်။ဆူရဲအရင်ရောက်နေတဲ့သူတွေကအနောက်ကျန်ခဲ့တဲ့သူတွေကိုစောင့်ခေါ်ရင်းနဲ့ဖြည်းဖြည်းနဲ့မမှန်ဆက်တက်ခဲ့ကြပါတယ်။တောင်တလန်းတစ်လျှောက်အရန်ကြီးခက်ခဲသွားတာမျိုးမရှိပေမဲ့ဒီလိုမြေပြိုထားတဲ့နေရာတွေဖြစ်တဲ့အခါမှာတော့တော်တော်လေးသတိထားရပါတယ်။မိုးရွာထားရလဲရှိတော့တချို့မြေပြော့နေတဲ့နေရာလေးမှာချောပြီးပြုံးကြအောင်အရန်သတိထားရပါတယ်။မိုးရင်းဆိုတော့တောင်တက်နေရင်းနဲ့မိုးရွာချင်းရွာချလိုက်တိတ်ချင်တိတ်လိုက်နေပါညကြလည်းမဲဝတ်စားတွေမစိုးအောင်တေချာထုတ်ပူပြီးပြင်ဆင်ခဲ့လို့တော်သေးရပြောရပါမယ်
ရှင်းကြောင်းလေး အချိန်ကတော့4:50 မိနစ်လောက်ရှိပါပြီတောင်အောက်ကနေတောက်လျှောက်တက်လာပြီးတော့ဒီနေရာလေးမှာတက်ဖြတ်နားပါမယ်အပေါ်ကိုရောက်ဖို့လည်းတိတ်မလို့တော့ဘူးလို့ပြောပါတယ်အခုလမ်းမြင်နေရတဲ့တောင်ပေါ်ကိုတက်ရမှာဖြစ်ပါတယ်တောင်ထိပ်ကတော့တိမ်တွေဖုံးနေလို့မမြင်ရပါဘူးရှေ့ကစိမ့်ညူနေတဲ့တောအုပ်လေးကိုဖြတ်ပြီးတော့တောင်ထိပ်စီကိုတက်ရမှာပါတဲ့တောင်ထိပ်ရောက်ခံပြီးတော့အချိန်ကြီးကပိုနီးလာတယ်လို့ပဲမိုးဆူထားတဲ့ဖက်နှက်တွေကလည်းအရန်လေးနေပြီးခြေလက်တွေဆက်မလန်းကျင်တော့လာအောင်ပဲပြင်ပန်းလာပါတယ်ရေဆိုနေပို့လေးတဖြည်းဖြည်းမောင်လာပြီးလေတွေပါကျန်းလာပါတယ်တော်တော်လေးလည်းအေးပါတယ်မြူရီကြားမှာပေါ်လိုက်ပြောက်လိုက်ဖြစ်နေတဲ့တောင်ထိပ်ပေါ်ကစီရီလေးကိုကြည့်ရင်အာတင်ပြီးတော့ဆက်တက်ခဲ့ပါတယ်ကဲလမ်းမတက်တဲ့ကိုရောက်ပါပြီတောင်ထိပ်ရောက်တဲ့အချိန်မှာတော့အချိန်က6:12 မိနစ်ပဲရှိပါသေးတယ်ဒါပေမဲ့တော်တော်လေးမောင်နေပါပြီအရန်လဲအေးပါတယ်ဆိုနေတဲ့ဝက်စားတွေကိုလဲပြီးတော့နှွေးအောင်အရင်လုပ်ပါတယ်Làm mình đấy, nói này cái này, cái nào ta rồi, ta được dụ nào ao là ညစာပြင်ဆင်ချက်ပြုတ်တဲ့နေရာမှာဒီလုံရင်းနဲ့ဆက်စုနေရဖြစ်ပါတယ်အရန်ပြင်ပန်းခဲ့ကြပြီးဗိုက်တွေလဲစားနေရမို့ခောက်ဆဲပြုတ်အရွက်ကျော်ကြက်ကြော်နဲ့ညစာကတော့ရှယ်စားလို့ကောင်းခဲ့ပါတယ် tao mà sao biết rồi kêu mà ညစာစားပြီးတော့အပြင်မှာလေးလေးချမ်းပြီးတော့မူအေးနေပါတယ်ဘိုက်ကလည်းလေးစလီမင်းဘက်နဲ့တော်တော်လေးနှွေးသွားတာမို့တိုးကလုတ်တဲ့ဂိမ်းလေးတွေလည်းမကြိုင်းနိုင်ဟမ်ဆောင်နိုင်တော့ပဲစောစောအိတ်ခဲ့ပါတယ်
နေ့ကနေဝင်မှရောက်လာတော့တောင်ထိပ်မှာဘာတွေရှိမှန်းမမြင်လိုက်ရပါဘူးအခုမှပဲပတ်ဝန်းကျင်ကိုတေချာတွေ့ရပါတယ်ဒါတော့တအောက်က view ကိုမမြင်ရပါဘူး တကယ်လို့လေကွာ 这一拉着。啊。三位就去的。这应该 A 级，不过你。 တန်ထဲမှာထိုင်ပြီးကော်ဖီလေးတောက်ပြီးလိုကြမယ်ပေါ့ဒါပေမဲ့ကြမနေနိုင်ခဲ့ပါဘူးလေရမ်းတိုက်ပြီးတော့အရန်အေးပါတယ်ညကတန်ထဲမှာအိတ်တဲ့ဖွေသားရည်လေးရှိပါတယ်တော်တော်လေးလေးစားပါတယ်ကျမတို့ဆိုရင်အိတ်ပျော်မယ်မထင်ပါဘူးဇီးရဲထဲမှာပဲအိတ်ခဲ့ရမှန်သွားပါတယ်ခီးပန်းလာပြီးတော့ကောင်းကောင်းအိတ်ပျော်ခဲ့လို့မနေ့ရောက်တော့အားပြည့်နေပါပြီဒါကတော့တောင်ပေါ်က view ကိုမြင်ရဖို့မျှော်လင့်တကြီးစောင့်နေတဲ့2ယောက်ဖြစ်ပါတယ်လေတွေကပူပူကျန်းလာတာမို့ view ကြည့်မဲ့စိတ်ကိုဆွန့်လွတ်ပြီးတော့အနီးပတ်ဝန်းကျင်ကိုပဲပတ်ကြည့်ပြီးပြန်ဆင်းဖို့ပြင်ဆင်ကြပါတယ်လမ်းမိုင်းတောင်ထိပ်မှာတောင်စလက်ပင်တွေအများကြီးတွေ့ရပါတယ်တောင်စလက်ပန်းတွေပွင့်ချိန်ဆိုရင်အရန်လာမှာပဲเนาะတောင်စလက်ပန်းပွင့်ချိန်ပြန်လာနိုင်အောင်ကြိုးစားပါအောင်မယ်ခုတော့နှုတ်ဆက်ခဲ့ပါတယ်မနက်8:45လောက်မှာပြန်ဆင်းခဲ့ကြပါတယ်ပြန်ဆင်းတော့မယ်
အေးလေအဲ့တောင်မပါအဲ့တော့မနေ့ကလည်းဖုံးတယ် အဆင်းရပုံမြင်ပါတယ်အနည်းကအတက်တုံးကနားခဲ့တဲ့နေရာလေးကိုပြင်ရောက်ဖို့ခဏပဲဆင်းရပါတယ်ဟိုးရှိမှဆိုရင်တေးသေးလေးနဲ့ပြက်များကြီးအသိရှယ်ပြမယ်အေးရတေးသေးလေးတွေရှိတယ်ဆိုတော့ပြန်ဒီမှာအဲ့လိုပဲရှိရောအဲ့တော့တီးရရတယ်ဟုတ်လားဟုတ်ဘူးလားတော့လုံးမယ်呀，好薄的。好，别把逼，哈哈。 ရွာကိုမနက်7:10နာရီလောက်မှပြန်ရောက်ပါတယ်အဆင်းကစုစုပေါင်း2နာရီခွဲလောက်ပဲကြာပါတယ် 谢谢你。那么，这可能还可以。ရောက်ပါပြီ 白这掉没？ ဘာရွက်တယ်မသိ 没到。 ဘူးလား 丢。 ဘာရွက်လေးရသေး တူရောမပုံရနေတူတယ် ဒီတော့ကိုရတယ်တို့စရာပဲ ငါလည်းမရှိဘူး ဖုန်းဝင်ကြွေးလိုက်အောင် 好，好来。
Hey. ချေရ Hey. Hey. À, cho coi sai rồi. Cô chim này. Chú bài rồi, nó sao đây nhỉ vậy? Đi bút chết đi bà. ။စံဖူးရွာလေးကိုပြန်ရောက်ပါပြီ။အထုပ်ပိုးတွေပြင်နေတော့ရွာထဲကိုဟိုနာဒီနာပတ်ကြည့်နေရဖြစ်ပါတယ်။ Sao mà đi nè. Này nè.ပြန်ခဲ့ပါပြီ။ကျမတို့ရဲ့လယ်မိုင်းတောင်တက်ခီးစဉ်လေးကတော့ဒီမှာပဲပြီးပါပြီ။တောင်တက်ခီးတစ်လျှောက်အဆက်ဆက်ရရဆင်ပြေအောင်စီစဉ်ပေးခဲ့တဲ့ခီးစဉ်ဖွဲ့သားတွေရောဝါသနာတူတောင်တက်ညီကုန်းမောင်နှမတွေရောအားလုံးကိုအမြဲတတိယနေမှာပါ။ဒီနေ့ရဲ့ဗီဒီယိုလေးကတော့ဒီမှာပဲပြီးပါပြီ။ဗီဒီယိုလေးကိုကြိုက်တယ်ဆိုရင်တော့ like and subscribe လေးလုပ်ခဲ့ဖို့မမေ့နဲ့နော်။နောက်ထပ်ဗီဒီယိုလေးမှာပြန်တွေ့ပါမယ်။ Ta-ta!